Thank you.
鲍鱼鱼肉，鲍鱼鱼肉加了个鲍鱼，吃饭嘛？可你的，你们加了我把它吃，你的我。加入我那里去，看我怎么做。新的片这么强大的一路上那个样渐渐啊都来讲了这些新片啊地大远吗那片好吧地大对吗好吧地大就这么没啊很本地地的人你那的哈天下地大这么压下地楼盘的的哇地蓝地长地蓝地朱地岩壁寒板地地的人里那的哈边萨地蓝这么亚萨米诺坎格的哇地蓝地长地蓝地朱地岩壁寒板地地的人里那的哈边萨地蓝这么亚萨米路看看的王地蓝地茶米蓝地亚玛哈瓦达米达玛地茶阿玛班地拉萨那摩达达巴格瓦多阿拉哈多达玛达布达达那摩达达巴格瓦多阿拉哈多达玛达布达达那摩达达巴格瓦多阿拉哈多达玛达布达达那么大大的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 Dudiyan bi bhagdan dharana gisami Dudiyan bi dhaman dharana gisami Dudiyan bi dhangan dharana gisami Dudiyan bi bhagdan dharana gisami Dudiyan bi dhaman dharana gisami Dudiyan bi dhangan dharana gisami Tadiyan bi bhagdan dharana gisami Tadiyan bi dhaman dharana gisami Tadiyan bi dhangan dharana gisami Tadiyan bi bhagdan dharana gisami大家要比较难的人来给上你大家要比较难的人来给上你大家那个门难不离本呢阿妈帮你把心填巴纳迪巴达维拉米迪卡布兰德玛利亚米巴纳迪巴达都得来没得配面相见面阿迪那达那维拉米迪卡布兰德玛利亚米多萨勒玛库维面相见面卡梅杜梅萨萨拉维拉米迪卡布兰德玛利亚米对亚勒玛提玛维面相见面
မုဒါဝါဒဝေရမိတိခာဝရံတမာတိယာမိမုဒါဝါဒဉာဏ်ရည်လည်းမပြောပဲမြေဆောင်ခြင်းမြေဆောင်ခြင်းသူရာမေရယမစ္ဆဗမရဌာနဝေရမိတိခာဝရံတမာတိယာမိသိရရည်လည်းမတောင်းပဲမြေဆောင်ခြင်းမြေဆောင်ခြင်းမြေတိတရဏေနာတဟပင်စာတိလန်တမန္တတုကံကတဝဗမတိနာတမ္ပတိတာအမမေရှောင်းတူတရားချင်းနေတယ်တမဗျာအခုဒီမှာတော့လောလောဆယ်အထိုင်းចောင်းတာ6ရောက်ရှိပါတယ်ဗျာကျန်တာတွေကတော့မြန်မာကလေးတွေဖြစ်ပါတယ်ဗျာစင်ရဲ့အရေးတွက်ကဘဝနိုင်မသိရဗျာအခုကတာဝန်နေခွဲထားတော့လေဒီဖူးရိုင်ကိုစင်ရင်တင်ပြတာနဲ့ဘာတွေကတင်ပါစင်ရင်ဘိုင်းကပေါ့ဆရာလေးတွေနဲ့ဟိုကင်ပါတယ်တပိတော့ကျတော့ဒီဖျားစာပေဘိုင်းကိုကင်တယ်ဒီပြီးတော့တရားနဲ့ပတ်သက်တာတွေကိုရှင်းပြပေးပါတယ်ဗျာတင်ပါဒီကကလေးတွေကကျတော့ဒီအနီးနားတစ်ဝိုက်ကကလေးတွေပဲများပါတယ်ဗျာအများအပြားတော့လာကျင်ကြပါတယ်ဗျာကားအချို့ကိုခက်ခဲလို့ဆိုပြီးတော့မှဝေးတဲ့နေရာအနေနဲ့ဖြစ်တဲ့အတွက်ကြောင့်ဟိုသွေးမူကတော့ပြောပါတယ်သူကတော့သူ့လိုထဲမှာတော့အယောက်30ရှိရဲ့ဒါပေမဲ့ဒီသူတို့တက်ချူပေးရမယ်ပေါ့နော်အခုဒီကလေးတွေဆိုတာအရှင်ဖျားသူတို့ကလည်းသူတို့ခြေကျင်လာတာဖျားပြောရှင်သူတို့ဟိုစပိန်ရှင်စပိန်နဲ့လာတယ်ဖျားပြီးမိဘတွေကိုယ်တိုင်ကဟိုမှတိတ်ချလာပို့ပေးတဲ့ကလေးတွေပါဖျားအဲ့တော့ဟိုတပည့်တော်တို့အားဆိုချိုးပို့ပို့ကိစ္စတွေမှာကြတော့ပေါ့နော်တာဝန်မကြီးတော့ဘူးပေါ့နော်ဖျားအဲ့ဒါနဲ့တင်မယ်တနေ့ပြီးတနေ့တိုးတိုးလာတာအယောက်30ကျော်ဖြစ်နေပါပြီဗျာဆက်ဆချင်းကတော့ဒီဘေးချံကကလေးနှစ်ယောက်ကနေစတာပါဗျာအာဘနော်တပည့်တော်တို့ဒီမှာဓမ္မနွေရင်ကျေးပြိမာနဲ့အခြေခံပညာရေးတွေဖွင့်မယ်လို့အဲ့လိုမျိုးလည်းပြောလိုက်တာနဲ့စင်ရင်စလာပေးတာဒီဘက်ဘေးချံကကလေးနှစ်ယောက်ကနေစပြီးတော့မှဒီနေ့စင်ရင်ဝင်တယ်နောက်နေ့စတင်ပါတယ်ဗျာအဲ့ဒါနေပြောမှတက်မှတ်ထားတဲ့ရက်မှာလည်းဟိုပါတိုးတိုးလာတယ်ပေါ့နော်ចောင်းတော့ဥရည်တယ်ယနေ့ချိန်ထိပဲဖျားတွားကြူပါတယ်ကလေးရတော့အခုချိန်ထိမရှိသေးပါဘူးဖျားအဲသူတို့ဘာလဲသူတို့မိဘတွေကလာကြူတယ်လာပို့ပေးတယ်သူတို့မျိုးတွေသူတို့ကိုယ်တိုင်နဲ့ခြေကျင်လာတယ်ဟိုပါပေါ့ကလေး၃ယောက်တစု၅ယောက်တစုသူတို့အိန္ဒိယချင်းတွေကနေပေါ့မှာလာကြတာရှိပါတယ်တမီးတို့ထဲမှာလေတငယ်ချင်း၄ယောက်၃ယောက်စုပေါ့ခြေကျင်လာတဲ့ကလေးတွေဘယ်နှယောက်ရှိတော့မိဘတွေလာမကြူရင်တမီးရယ်ဘယ်နှယောက်ရှိနေရစုကပြနဲ့နေရရှင်းပြဟရင်နေရ3ယောက်ကျွေးရဒီမိုးရနေရအဲ့လိုလေးရှိပါတယ်ဗျာသူဘယ်လောက်ကြာပါလဲမဆောက်ဘူးလားအနေနဲ့ရှိတယ်မဗျာတဏ္ဍာနီပါရှိပါတယ်ဗျာတယ်မ3ပတ်ဗျာအရှာပဒမူကြီးကတင်ပေးနေတယ်ဆရာလေးအတင်ခတာလည်းကွန်ပျူတာတည်ချေလုပ်ပေးနေပါတယ်ဗျာဒီမှာသူကလုပ်ငန်းခွင်တုံးကွန်ပျူတာပါဗျာတပည့်တော်ကဓမ္မစာပေးဆရာမတွေနဲ့အလုံးပေါင်း900ပါဗျာဟွာဟိုပါရီတင်ပေးလဲဆရာမတွေဆရာခြေကံဓမ္မစာရေဓမ္မစာအင်္ဂလိပ်စာကလေးတွေပါဗျာအခုလာတဲ့ကလေးတွေက ABCD ကာကြီးခခွေဝါလုံးတချို့ကလေးတွေကဝါလုံးကလေးတွေကဝါပင်ရပါလေဗျာတချို့ကလေးကကြတော့ ABCD တွေကိုတပုတ်လုံးရတယ်ဆိုပေမဲ့သူတို့တွေကမမတ်မိကြဘူးဗျာအဲ့တော့အခြေခံအဲ့ဒီဟာလေးပြီးစပြီးတော့ပြန်တင်နေရပါတယ်ဗျာလေးနှန်းကားနဲ့အစ်စ်လာတဲ့ကလေးဆိုလို့ရှိရင်စလုံးပေါင်းနဲ့မပေါင်းတတ်ပါဘူးဗျာအဲ့တော့ဆရာမတပည့်တော်တို့ဆရာမ၃ရက်တိုင်ပင်ပြီးတော့သူတို့ရောက်နေတဲ့အစ်စ်ရနေပြီးတော့ထပ်ပြီးတော့တင်ပေးနေပါတယ်ဗျာတင်ရပြီးတဲ့ကလေးဆိုရင် BD C D အဲ့လိုမျိုးတစ်လုံးချင်းတစ်လုံးချင်းသွားပါတယ်ဗျာနောက်ပြီးတော့ဒီကြပြလေးတွေဆိုရင်ဗုဒ္ဓဘာသာနဲ့ပတ်သက်ပြီးတော့ဒီရေကြီးလိမ္မာနဲ့ပတ်သက်ပြီးတော့ဆရာလေးဩဃကနေပြီးတော့တင်ပေးနေပါတယ်ဗျာတပည့်တော်တို့ကပြန်ပြီးတော့ကလေးတွေကိုတယောက်ချင်းစီပြန်ရပါအောင်လေ့ကျင့်ပေးပါတယ်ဗျာတင်တာဆရာလေးကတင်နေတပည့်တို့ကတို့ကတော့ကလေးတွေကိုပြန်ပြီးတော့
လုံးတိုက်ကလေးရပါအောင်လို့သင်ပေးရတယ်သူတို့ကနားနဲ့ပဲကျင့်လို့ရပါတယ်ခင်ဗျာစလုံးပေါင်းတပ်ပုံတွေကတိတ်ပြီးတော့မရေးတမ်းမဖတ်တတ်သေးဘူးဆိုတော့နားနဲ့ပဲကျင့်ရတယ်ခင်ဗျာပြောတာနားထောင်တာပေါ့အရေးဖတ်အားနေတယ်အရေးဖတ်အားနေပါတယ်ခင်ဗျာအရေးဖတ်ကြတော့အခုအစနေပြီးတော့ဝါလုံးတချို့ကလေးဝါလုံးကစတယ်တချို့ကလေးကြတော့ကာကြီးခခွေးတွေကိုသူတို့မရသေးတဲ့စလုံးစစ်ကြည့်တယ်မရတဲ့စလုံးတွေပြန်ရင်းခိုင်းတယ်စလုံးကြီးဆက်လိုက်လာတယ်မတိတဲ့ကလေးတွေလည်းရှိတယ်ခင်ဗျာအစက်တိုက်ပေါ့ခင်ဗျာအဲ့ဒါလေးတွေကိုအခြေခံစစ်သွားအောင်ဆိုတပြီးတော့တို့ကနေ့စဉ်လက်ကျင့်ပေးနေပါတယ်ခင်ဗျာဒီသင်တန်းလေးမှာတော့တာဂက်ကလေးကတော့သူတို့ကာကြီးခခွေးတစ်ပုဒ်လုံးနဲ့ငယ်တန်းအဆင့်ကတော့30လောက်ပဲထားပါတယ်ခင်ဗျာဝါလုံးကာကြီးသင်ရတာတစ်ဆင့်နောက်ပြီးတော့တချို့ကလေးတွေကြတော့ ABCD တပုတ်လုံးပြီးလားအောင်ဆိုပြီးတော့တလုံးတလုံးတိုးနေရတဲ့ကလေးကတဆင့်ပါ။တချို့ကလေးကလက်ကိုမရေတတ်သေးတဲ့ကလေးကိုလက်ရေတတ်အောင်လက်ကိုလေ့ကျင့်ပြရတော့ဗျာ။ဒါကတဆင့်ရှိတယ်ဗျာ။ပြီးလို့ရှိရင်ဒီ ABCD ကကြီးကခွေကိုတို့မမတ်မိတဲ့ကလေးကိုပြန်ပြီးတလုံးချင်းပြန်လုပ်ရတာတဆင့်ရှိတယ်ဗျာ။ ABCD ကကြီးကခွေတပုတ်လုံးရေးပြီးသွားပြီးစလုံးပေါင်းပေါင်းရမှာမကျွမ်းကျင်တဲ့ကလေးတွေကြတော့စလုံးပေါင်းပေါင်းနည်းလေးတွေကိုပြန်ပြီးသင်ပေးနေရပါတယ်ဗျာ။ဆရာလေးဩဂက်ကတော့အင်္ဂလိပ်စာလေးတွေအင်္ဂလိပ်အတန်းထွက်လေးတွေဒီအတန်းထဲမှာပြောတဲ့စကားလေးတွေကိုပြန်ပြီးအင်္ဂလိပ်လိုလေးတွေကိုနားရဝတ်အောင်သင်ပေးနေပါတယ်ခင်ဗျာအနနာယအနနာယမနေ့9နာရီကနေပြီးတော့17နာရီခွဲကိုသမင်းစားလွတ်ပါတယ်